ီနေမင်းသားအောင်မင်းသားမြို့မင်းသားလို့ပြောရဲဆိုတာလေဗျာကျွန်တော်ဒီလောကကလူတွေပဲတတ်မှတ်ကြတာပါကျွန်တော်တို့အားပေးတဲ့ပေးတဲ့ပုံမှာတော့မရှိပါဘူးပေးတဲ့တွေအကုန်လုံးကတော့ဟိုတေဥဆောင်မင်းသားတွေဒါတွေပဲတတ်မှတ်ကြတာပါပဲဒါပေမဲ့တခုပေါ့ဗျာအနုညာချင်းချင်းဘာဖြစ်လို့နေမင်းသားတော်မင်းသားလို့ပြောကြတာလဲမြို့မင်းသားလို့ခေါ်ကြတာလဲဆိုတော့ကျွန်တော်တို့ကသိချင်တာပါမြို့မင်းသားလည်းမင်းသားပါပဲတော်မင်းသားလည်းမင်းသားပါတစ်ချိန်လုံးကကျွန်တော်တို့နာမည်ကြီးခဲ့တဲ့အမေရိကန်မင်းသားကြီးတွေရှိပါတယ်ဗျာတော်မှာဆိုရင်ဟလာဟိုဝီလူဂျောတို့ဦးနေထနေနေကိုတရက်တယ်ဆိုလို့တကယ်ကိုနေပါပဲနေကြိုက်တယ်ပါပဲအဲ့ကာတော့ကတော့တော်မင်းသားနေမင်းသားတို့ထွက်မလာဒါပေမဲ့တို့ဘယ်သူမှမရှင်နိုင်တဲ့အမျိုးအကောင်းကြီးကကဲပြီးတော့ကိုသားကြီးတို့ဆိုရင်လည်းဒီကျွန်တော်တို့ဒီနေကားတွေတော်ကားတွေပိတ်သက်ချင်အောင်ရိုက်တာပါပဲမရှိပါဘူးအခုမှဗားရီဘဝင်မြင့်ပြီးတော့ယူထပြီးတော့မြို့မင်းသားဆိုပြီးတော့တို့ခံရတော့မတူပါဗျာပြီးတော့တို့မှလည်းပညာပြည့်စုံနေမှာတော့လေပြည့်စုံသေးပါဘူးဝမ်းစာလူတိုင်းမှာတော့အဖြစ်ရှိပါတယ်ဒါပေမဲ့တို့ခရိုက်တာဘောင်းတို့တို့မရက်ခဲ့ဘူးသေးပါဘူးတော့ကျွန်တော်လည်းတနေ့တလောက်ဟိုဘိတ်သက်ကိုတင်ပြကျင်တာကျွန်တော်ကပို့ပြီးတော့ပေးမယ်နဲ့ဗျာဖိုက်တင်ထိုးရတာအစကျွန်တော်သူများလူဟောအိမ်ထဲမှာပဲဟိုအေယာကောင်လေးနဲ့စကားလေးပြောလိုက်ချစ်လိုက်ကြိုက်ကြိုက်ဟုတ်လားဟိုတိုင်ဝါဖိတဲ့ညာပြောလိုက်နဲ့ကျွန်တော်အဲ့လိုမဟုတ်ဘူးကျွန်တော်တို့ကဒီဘူးထဲမှာထိုးလိုက်ကြိတ်လိုက်နဲ့ဟာပြရလောပါဗျမြပြရခရပါဗျမြနောက်တခါထီးတဲ့ထီးကန်နေတဲ့ကူလည်းအများကြီးရှိတယ်ဟိုတွန့်သူပေါ့ဗျာဟိုဒေါင်းကလည်းဒေါင်းနေတယ်ဒေါင်းပေါ့ဗျာအဲ့လိုမျိုးပေါ့ကြီးရတယ်ကြီးနေတယ်သူတွန့်သူရှိကြတာပဲဒါဟိုဘာဖြစ်လို့ပုတ်ခတ်ပြီးတော့သူများတို့အဲ့လိုမျိုးလိုက်ပြောနေကြတယ်ကျွန်တော်စဉ်းစားလို့မရဘူးဗျာအပြောနိုင်ပါသေးသူတို့ဘယ်တော့ပြောမှလဲပြောကြပါစီဒါပေမဲ့ပိဿကြီးအနေနဲ့ပြောချင်တာကတော့ပိဿကြီးအကုန်လုံးကတော့ဘာမှလည်းစိတ်မကောင်းမဖြစ်ကြပါနဲ့ဘာလို့တော့လူမျိုးလည်းမထင်ကြပါနဲ့ကျွန်တော်လောကမှာအဲ့လိုမျိုးရိုက်ခတ်တဲ့အတန်တွေကိုလည်းကောင်းနေမှထားပါနဲ့အားပေးသမီးပဲအားပေးပါလို့ကျွန်တော်ပြောချင်ပါတယ်ဘီလိုဈေးွက်ပြတ်တယ်လို့ပြောကြတာပဲဒါမဲ့လို့ရိုက်နေကြတာပါပဲရုပ်ရှင်ကားတွေလည်းရိုက်ကြတာပဲခုရုပ်ရှင်ပြပြီးတော့လည်းနောက်ဆုံးဗီဒီယိုပြန်ပြရတာပါပဲဟုတ်ကဲ့အဲကြောင့်လည်းဗီဒီယိုလောကပြတ်ပြီလို့ပြောတာကလည်းဒီလောကသားတွေပါပဲဗီဒီယိုလေးကပြန်ကောင်းလာပြီလို့ပြောကြတာလည်းဒီလောကသားတွေပါပဲဒီတော့ပြက်လည်းမထူးပါဘူးကောင်းလာလည်းမထူးတော့ပါဘူးဟုတ်မလားဒါပေမဲ့လို့ပိဿကြီးအနေနဲ့ကျွန်တော်ပြောချင်တာကဒီဗီဒီယိုရုပ်ရှင်ဆိုတာကဘယ်တော့အခါမှပျောက်ပျောက်တော့မဟုတ်ပါဘူးရှားသွင်းကားတွေမတွေ့ရတဲ့ပုံမှာကျတော့ဒီလိုရှိပါလေဗျာကျွန်တော်တို့ရသွင်ကားဒီမြန်မာနိုင်ငံမှာကျွန်တော်ရသွင်ကားအရေးဆုံးကတော့ဒရိုက်တာကြီးဆရာဦးမင်းတရားပါသူမရှိတဲ့နောက်ပိုင်းမှာရသွင်ကားတွေတော်တော်များများကရှဲရတာအဆင်မပြေဘူးတမိုင်းကြောင်းဒီနက်နက်ဆက်ဆက်လေးသူ့လောင်မသိဘူးဗျဟိုတက်ရောက်ကန်းနဲ့ဟိုလိုက်ပြီးတော့ရိုက်တာပဲရှိတယ်အတွင်းကြကြအလိုမျိုးဟိုဘောရသွင်ကိုပြီးပြီးအောင်ရိုက်နိုင်တာလေဆရာကြီးဦးမင်းတရားတယောက်ပဲရှိပါတယ်အတော့လေဆရာကြီးဦးမင်းတရားမရှိရတော့ပါမှာကျွန်တော်လည်းရာဇဝင်မရဖြစ်တော့တာပါကျွန်တော်ရင်တော့ရွှေရုံသမိုင်းလို့တိုက်ထိုးသမိုင်းလို့ဆိုတာတွေကဒါဆရာဦးမင်းတရားရခဲ့တာပါအခုဆိုရင်ဗျာမြန်မာနိုင်ငံမှာလာပြီးတော့ပကံမှာဆိုကျွန်တော်တို့တိရမလားစတင်နေပါညာစောက်ပြီးတော့ရာဇဝင်ကားတွေခြိုက်သွားကြတယ်ထိုင်ရလားပြရတာတော့ကျွန်တော်မသိဘူးဗျာတကယ်တကယ်အမှန်ဆိုနိုင်ငံတကာမှာလည်းတွေ့ကြည့်ပါဒီနုမညာဒီတင်ပြမှုကဒီလိုမျိုးဟာလေးတွေဘလောက်ကြီးအရသာရှိတယ်လဲပကံမှာဆိုရင်အခုသူတို့ရိုက်သွားတာဘလောက်ကောင်းလဲ။ဒါပေမဲ့ကျွန်တော်ရှိမှာလုံနိုင်ရန်တန်းနဲ့မလုံကြတာ။ငွေအကုန်ကြများမှာဆိုလို့သူတို့လုံကြတာ။ဒါပေမဲ့လို့လုံကြရင်နေရာရဲ့သူတို့တန်တွက်ကြည့်တဲ့အခါကျတော့မကင်ရင်ပဲလုလို့မလဲ။အဲသူကတော့လာလို့တဲ့လူတွေကတော့သူတို့ကတော့ငွေကြီးနဲ့ဒီမှာလာပြီးတော့လုံကြဆိုတော့ကိုယ်နိုင်ငံမှာလာပြီးတော့ရိုက်တယ်ဆိုတာလည်းဝမ်းသာပါတယ်။ဒါပေမဲ့တစ်ခုတော့ဝမ်းနေပါတယ်။ကိုယ်နိုင်ငံမှာမလုံနိုင်လို့လား။ကျွန်တော်ကဒီကိုဒီကျွန်တော်ရုပ်ရှင်တော့ကလူတွေအားလုံးကပေါ့မလုံကြလို့လားလုံနိုင်ဘူးကောင်းတော့ပေါ့ဗျာအဲ့လိုမျိုးတော့လုံအောင်ဆိုရင်ကျွန်တော်တို့ဘက်ကရိုက်ပြီးအစင်တင်ပါပဲဝမ်းသာပါလို့